Hello အားလုံးပဲမင်္ဂလာပါရှင် MITDC ကိုမြန်နဲ့ကြားနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြပေးတော့မှာတော့ဒီမှာရှိရဲ coffee tab for from Notepad ရဲ့ page set and custom margin ပြီးတော့ draw cat option အကြောင်းလေးကိုပြပြပေးတော့မှာဖြစ်ပါတယ်ဒီဟာလေးကိုအရင်ဆုံးမပြောပြပေးခင်မှာဒီညလေးမှာရှိရဲညီမတို့ရဲ့ YouTube channel လေးကို like and subscribe လုပ်ထားပြီးဖို့တောင်းဆိုချင်ပါတယ်နော်ဒါဆိုလို့ရှိရင်တော့တင်ငယ်စာကိုစလိုက်ရအောင်အရင်ဆုံးဒီညလေးကိုစာရေးတက်ဆွဲထည့်ပါမယ်ဒီမှာဒီတိုင်းလေးကိုကလေးနဲ့ချက်နှိပ်ပြီးတော့ဖွင့်ပေးလိုက်ပါဖွင့်ပြလိုက်ဆိုရင်တော့ဒီမှာ password ဆိုပြီးတောင်းပါတယ်ဒါကြောင့်နောက်ထပ်သင်ခန်းစာလေးမှာ password ကိုဘယ်လိုလုပ်ရလဲဆိုတာရှင်းပြပေးပါမယ်ဒီမှာစာရေးလေးရလာပြီဆိုလို့ရှိရင်တော့ဒီညလေးမှာနောက်ထပ်စာရေးတွေတော့ယူပါမယ်ဒီကောင်လေးကိုဖွင့်လိုက်ပါကလေးနဲ့ချက်နှိပ်ပြီးတော့ဖွင့်လိုက်ရလာလို့ရှိရင်တော့ဒီကောင်လေးကိုအရင်ဆုံးစာလုံး site ကိုကြည့်ပေးလိုက်ပါမယ်ဒီဟာလေးကိုမိမိလိုအပ်တယ်လို့မျိုးလိုအပ်တဲ့အပိုင်းကိုပဲဆက်လက်မှတ်ပြီးတော့ရှိရင်တော့စာလုံး site ကိုနည်းနည်းကြည့်ပေးလိုက်ပါမယ်ဒီနေထားလောက်ကြည့်ပေးလိုက်မယ်ကြည့်ပြီးတော့ရှိရင်ဇုံမလေးကနေပြီးတော့နည်းနည်းချုပ်ပေးလိုက်ပါမယ်ချုပ်ပြီးတော့ရှိရင်တော့ဒီနေရာလေးမှာ control enter နဲ့ဒီမှာဒီနေရာမှာ control enter ဆိုပြီးတော့စာရေးတက်ထပ်ယူလို့ရတယ်နော်စာရေးထပ်ယူလိုက်ပါညမောင်လာကြည့်လိုက်ပါဒီမှာစာရေးတက်ထပ်အသိရလာပြီဖြစ်ပါတယ်ဒီစာလေးမှာဒီကောင်လေးကို copy ကူးပြီးတော့ပေးချပါမယ်ဒီမှာ home bar လေးကိုလာလိုက်ပါလာပြီးတော့ရှိရင်ဒီမှာ copy ယူပြီးတော့ရှိရင်ဒီ page နေရာမှာပေါ့နော် keyboard ပေါ်ဆိုလို့ရှိရင် control V နဲ့လည်းပေးချပေးလို့ရပါတယ်ဒီမှာမိမိလိုတဲ့နေရာမှာကလစ်လေးချပြီးတော့ control V ကိုနှိပ်ပေးလိုက်ပါလို့ဆိုလို့ရှိရင်ခုနစာဒီမှာ paper 1ဆိုတဲ့နေရာလေးမှာဝင်သွားပြီဖြစ်ပါတယ်ဒါကကြတော့ copy test for လောက်ပတ်ကိုပြပြပေးတော့မှာဖြစ်ပါတယ်နောက်တစ်ခုကကြတော့ page set a customer အကြောင်းလေးပြပြပေးတော့မှာဖြစ်ပါတယ်ဒီစာလေးပဲပြန်လာလိုက်မယ်လာပြီးတော့ချင်းဒီနေရာလေးမှာ page layout ထဲကိုဝင်ပါမယ်ဒီစာရေးပုံလေးကိုအရင်ဆုံးနောက်ထပ်စာရေးအသစ်တရယူမယ်ဒီမှာ page ကိုလာလိုက်ပါ control enter နဲ့စာရေးလေးအသစ်တရယူလိုက်ပါမယ်ဒီမှာစာရေးလေးရလာပြီဆိုလို့ရှိရင်တော့ဒီစာရေးလေးကိုဒါကကြတော့ဘာဒီကဲ downline လေးဖြစ်နေပါတယ်စာရွက်ကဒီစာရွက်ကိုနည်းနည်းလေးဇုံးလေးနဲ့တင်ပေးလိုက်ပါမယ်တင်ပြီးလို့ရှိရင်အလျာလိုက်လိုချင်နေဆိုလို့ရှိရင်တော့ဒီမှာ orientation နေရာမှာ landscape ကိုနှိပ်ပေးလိုက်ပါနှိပ်ပြလိုက်ဆိုရင်တော့ဒီမှာအလျာလိုက်လေးဖြစ်သွားပါတယ်စာရွက်တွေကဒီကောင်လေးကို select မှတ်ပြီးတော့ရှင် site ကိုနည်းနည်းကြည့်ပြလိုက်ပါမယ် home bar လေးကိုလာပြီးတော့ site ကိုနည်းနည်းကြည့်ပြလိုက်မယ်ကော်လန်နေရာမှာဆိုမိကဘယ်လိုပုံစံမျိုးလိုချင်တဲ့ပုံစံကိုရွေးပြီးတော့လိုက်ရေးလို့ရပါတယ်စာရဲ site ကိုကြတော့ဒီမှာလိုချင်တဲ့စာရဲ site ကိုရွေးလို့ရတယ်ညမှာ margin ဆိုတဲ့နေရာလေးမှာဆိုလို့ရှိရင်တော့မိကဘယ်လိုနေထားမျိုးလိုချင်တယ်ဥပမာ narrow ကိုယူလိုက်မယ်ယူပြီးတော့ရှိရင်တော့ဒီမှာ narrow ပုံစံမျိုးကိုပုံစံလေးကြလာပြီဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ custom margin လေးကိုဝင်မယ်အလှန်ရလိုက်ယူရတဲ့အတွက်ဒီနေရာလေးမှာ landscape ဆိုပြီးပေါ်နေရဖြစ်ပါတယ်နေရာလေးမှာ 0.5 လောက်ထားလိုက်ပါမယ်ထားပြီးတော့ရှိရင်ဒါကြောင့်မိစာအုပ်ချုပ်တဲ့ခါမှာချုပ်သားနေရာလေးယူထားရဖြစ်ပါတယ်မိကြတဲ့လိုမျိုးဒီ guitar ဆိုတဲ့နေရာလေးမှာဝင်ပြီးတော့ယူလို့ရပါတယ်နော်ပြီးတော့ရှင်တော့ okay ကိုနေဒါကြောင့်အလျာလိုက်ယူတာဖြစ်တဲ့အတွက် downline ယူကြည့်ပါမယ်ယူကြည့်မယ်ဆိုလို့ရှိရင် origination မှာ portrait ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့ margin ကိုလာမယ် custom margin ဒီမှာ page set as ဆိုပြီးတော့ box လေးကြာလာပါတယ်ကြာလာလို့ရှိရင်တော့ဒီမှာ guitar ဆိုတဲ့နေရာမှာ1ထားလိုက်ပါမယ်နေရာလေးမှာ left ကိုရွေးပေးမယ်ဒီနေရာလေးကို
0.3 လောက်ထားလိုက်ပါမယ်လောက်ချင်တော့ okay ကိုနှိပ်ပေးလိုက်ပါဒီမှာဒါဆိုလို့ရှိရင်တော့မြည်ကြီးမဲ့စာရွက်စာအုပ်ချုပ်တဲ့အခါမှာချုပ်မဲ့ချုပ်သားလေးပေါ်လာပြီပဲဖြစ်ပါတယ်draw get option လေးလုပ်ပြီးတော့ရှိရင်တော့ဒီနေရာလေးမှာ file ကနေပြီးတော့သိမ်းပုံလေးကိုသိမ်းထားပါမယ်သိမ်းမယ်ဆိုလို့ရှိရင် save as ကိုဝေးလိုက်မယ်customer ကြီးဆိုပြီးတော့ document 1ဆိုပြီးတော့တင်ပေးလိုက်ပါမယ်တင်ပြီးတော့ရှင်တော့ draw get option လေးကိုလုပ်ပြပါမယ်ဒီနေရာလေးမှာအရင်ဆုံး B ဆိုတဲ့စာလုံးလေးကို select မှတ်လိုက်ပါမယ်မှတ်ပြီးတော့ရှင်တော့ insert ထဲကိုဝင်မယ်ဝင်ပြီးတော့ရှင်တော့ဒီနေရာလေးမှာ draw get ဆိုတဲ့နေရာလေးမှာမိမိကြိုက်နေတဲ့ပုံစံကိုရွေးပေးလို့ရပါတယ်ဒီကောင်လေးကို color ပြောင်းချင်တယ်ဆိုလည်းရပါတယ် color လေးကိုထည့်လိုက်မယ် home bar လေးကိုလာလိုက်ပါမိကြိုက်နေတဲ့ color လေးကိုပြောင်းပေးလို့ရပါတယ်တော့တကယ်လို့ဒီဟာကိုပြန်ပြီးတော့နောက်ပြန်ဆုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီနေရာလေးကနေပြီးတော့နောက်ပြန်ဆုပ်လို့ရတယ်လို့ keyboard ပွားဆိုလို့ရှိရင်တော့ control Z နဲ့လည်းနောက်ပြန်ဆုပ်ပေးလို့ရပါတယ်ဒီကောင်လေးကိုပဲ select မှတ် insert ထဲကိုလာလိုက်ပါမယ်ဒါကြောင့်သတင်းစာရေးရဲ့အခါမှာစာလုံးအကြီးလုပ်တဲ့အခါမှာအသုံးပြုပါတယ်နောက်တစ်ခုဒါကြောင့်ထောင်လိုက်စာရေးတွေကိုလုပ်တာပဲဖြစ်ပါတယ်အလျားလိုက်စာရေးလုပ်မယ်ဆိုလို့ရှိရင် page လေးယောက်ထဲဝင်မယ်ဝင်ပြီးတော့ရှင်တော့ဒီကောင်လေးအရင်ဆုံး select မှတ်ပါမယ်မှတ်ပြီးတော့ရှင်တော့ orientation နေရာမှာ landscape ကိုရွေးပြလိုက်ပါဒီလိုပုံစံလေးဖြစ်လာလို့ရှိရင်တော့ဒီကောင်လေးကိုဒီစာလုံးမှာဝင်တဲ့နောက်ထပ်စာလုံးတစ်လုံးကိုလုပ်ကြည့်ပါမယ် G ဆိုတဲ့စာလုံးကို select မှတ်လိုက်မယ်မှတ်ပြီးတော့ရှင်တော့ insert ထဲကိုဝင်ပါမယ် draw get option ဆိုတဲ့နေရာဒီမှာဝင်လိုက်မယ်ဝင်ပြီးတော့ရှင်တော့ဒီမှာမြင့်တဲ့ပုံစံလေးကိုရွေးပြလို့ရတယ် line to draw ကိုကြောက်3ပဲထားလိုက်မယ် distance from tag ကိုကြောက်0ထားလိုက်ပါမယ်ဒီနေရာလေးမှာမြင့်တဲ့ပုံစံလေးကိုရွေးပြလို့ရတယ်ဒီပုံစံလေးကိုရွေးလိုက်မယ်ရွေးပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါဒီစာလုံးလေးကိုနောက်ထပ်တစ်ခုပြန်လုပ်ကြည့်ပါမယ်နော်ပုံစံလေးကိုလုပ်ကြည့်လိုက်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါဒါကြောင့် draw get option လေးလုပ်ပြပြီးတော့ဖြစ်ပါတယ်ဒီလိုဆိုလို့ရှိရင်တော့ခုနပြောသွားတဲ့သုံးခုလုံးနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်သွားပါဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်